ဘဝတို့တွင်အေးချမ်းမှုဖြစ်ဖြစ်ကြော်မီစာရေးသူလကီတို့လာပြီးပင်ရေးသားသည်ဘဝခီးသည်တို့သည်အဖို့ကင်းမဲ့သည်အာပေဖို့များနှင့်အချိန်တို့တွင်ဖြတ်တန်းသည်ကြံအချိန်တွင်တယောက်တည်းပေါ်နှလုံးသားတွင်ဖျားတီလျက်ဘဝခီးရှောင်မြေပေါ်ဘဝတွင်အောင်မြင်မှုသာရှုံးမှုအမျိုးမျိုးခံစားလျက်ကျွေးတင်ရင်ဘူကိုဖုံးဖိရင်အနည်းရှိလူတိုင်းကိုအသက်နိုင်ဆုံးကူညီလျက်ပေါ်စိတ်ဝေနာများကိုအာတင်းပြီးမေတ္တာပွားလျက်ရင်ဆိုင်နေရသည်ဘဝခီးတို့တွင်ဝေနာခီးချမ်းသည်ရှေးလားတကယ်သူခံစားလျက်သင်္ကောမောပန်းနေသလားလက်ကီတွေသည်မောပန်းသည်လက်ကီတွေတွင်ရည်ရွယ်ချက်တစ်ခုရှိသည်ပျော်ရွှင်မှုတည်ပြီးသောလက်ကီတွေဖြစ်ခြင်းသည်လက်ကီတွေသည်ထာဝရအသက်နှင့်နိဗ္ဗာန်ကိုအတူဆုံးနီးလန်းရှာပေးပြီးပျော်ရွှင်သောလူသားမျိုးဆက်ဖြစ်ရန်မျိုးစေ့ချပေးသောသူဖြစ်လို့သည်ဤစိတ်လေးကြောင့်သာအသက်ရှင်နေရတာဘဝအဓိပ္ပာယ်ရှိနေခြင်းပင်ဤစိတ်တို့သည်တက်လိုက်ကြလိုက်ပေါ်အမြဲကြိုးစားယူရင်စိတ်ဝင်နာများနဲ့လက်ကီတွေကြိုးစားလျက်ပေါ်ဒီလက်ရှိ5မိနစ်ကတော့မြတ်တာပွားလျက်ပန်းပန်လျက်ပါအားလုံးပျော်ရွှင်လက်ကီတွေစံတာပင် Every moment has per minute happy sense be လက်ကီတွေ Beauty School 25 June 2020 Thursday 8 hours and 41 minutes PM 409-97-883-6585 Another phone 09-964-688474215 First Road, Chakasan Road, Damwe, Yangon, Myanmar. Lucky to a lobby with the Nanjo, a man near the Sanga, but a mother, Chakasan, and Tomyo, Damwe, Yangon, Myanmar again, Tomyo Zimatanshi. Phone number got the Yako, go, con, she shit don't tell us singa. Not the long one, the Yako, go, tell the Tosh, she shit leak only. Taromid and Saganabio Shinjabazi.